ဟုတ်ပြီဒီနေ့ဆရာဘီနဲ့တရကိုပြီးသွားပြီဆိုတော့ဒီနေ့စာမျက်နှာ20 21ကမှာစမယ်နော်စာမျက်နှာ21ကအတန်တင်ကေတထုံးမိုက်နော်တက်ကြပါထိုင်းတန်ထိုင်းစာမှာအတန်9တန်ရှိတယ်နော်အတန်9တန်ရှိတဲ့ထက်မှာပထမဆုံးအတန်လေးကို normal အတန်လို့ထွက်ရတယ်ဒုတိယအတန်ကိုအနိမ့်တန်လို့ထွက်တယ်တတိယအတန်ကိုတော့ falling tone ဆိုတဲ့အောက်ကမြင်တန်လေးထွက်ရမယ်မိုင်းနောက်တစ်ခုစတုတ္ထအတန်လေးကိုနံပါတ်4အတန်လေးကိုတော့အပေါ်လေးကိုအတန်လေးပြင်းပြင်းလေးနဲ့လေဝက်စာနှလုံးပေါက်လေးထည့်ပြီးတော့အတန်လေးကိုမြင့်ပေးရမယ်အမြင့်တန်လို့ခေါ်တယ်နော်နောက်ဆုံးအတန်ကို rising tone လို့ခေါ်တယ်ကြပြီးတော့ပြန်တက်တယ်မြန်မာလိုဆိုရင်လှိုင်းတန်လို့ခေါ်မယ်နော်ဟုတ်ပြီရိုးရိုး normal အတန် mic 8နော် mic 8ဆိုတာကအနိမ့်တန် mic 2ဆိုတာက falling tone အောက်ကမြင့်တန် mic 3ဆိုတာကဝက်ဆာနှုန်းပေါက်ထည့်ပြီးတော့အတန်လေးကိုမြင့်ပေးရတာအမြင့်တန်လို့ခေါ်မယ် mic ကြတဝါ mic ကြတဝါက rising tone တန်မှာအဲ့ဒါလေးကိုဒီနေ့ရှင်းပြမယ်နော်ရိုးရိုးတန်လေး normal တန်ကိုကောအာကာကောအာကာကောအာကာမိုက်အစ်ကာ对လားမိုက်အစ်တင်လိုက်တော့အတန်လေးကိုဖြတ်ချလိုက်မယ်ကာကောအာကာမိုက်ထိုကာအပေါ်ကိုတက်မယ်အောက်ကိုပြန်ကြမယ်ကမဟုတ်ဘူးနော်ကာကောအာကာမိုင်းတရီကာမိုင်းတရီကာအပေါ်ကိုတက်မယ်ကောအာကာမိုင်းကြတဝါဒါကဝက်စာနှလုံးပေါက်ဖြုတ်လိုက်မယ်နော်ပြီးတော့အတန်းလေးကိုဆွဲလိုက်မယ်ကာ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 ရမယ်နော်ဟုတ်ပြီနောက်အတန်ကရုတူကရုတူနံပါတ်5တန်လို့ခေါ်မယ်တို့မဟုတ် rising tone ပေါ့နော်အဲ့တော့မိုင်းကြတဝါကဒီကိုရောက်လာမှာပါအဲ့တော့သူ့ကိုမိုင်းကြတဝါတန်ထွက်မယ်မိုင်းအစ်တင်ရင်မိုင်းအစ်တန်အနိမ့်တန်ထွက်မယ်မိုင်းထိုတင်ရင်မိုင်းထို falling down တန်ထွက်မယ်အဲ့တော့မိုင်းအစ်နဲ့မိုင်းထိုအတန်ကမပြောင်းဘူးမိုင်းကြတဝါအတန်ကအရှိကိုရောက်လာတာလေးပြောင်းသွားမယ်ပြန်မှတ်မယ်မိုင်းအစ်မိုင်းထိုမိုင်းအစ်နဲ့မိုင်းထိုအတန်ကမပြောင်းဘူးမိုင်းကြတဝါကအရှိကိုရောက်လာတာပါမိုင်းကြတဝါကအရှိကိုရောက်လာတယ်မိုင်းအစ်မိုင်းထိုကမူရင်းအတိုင်းပဲရှိတယ်အဲ့တော့ขอไอไข่ขอไอไข่ขอไอไข่ไม่เอ็ดไข่ขอไอไข่ไม่ถูไข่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 ကြမယ်နော်ပုံနေနည်းလေးနောက်တစ်ခုတွားမယ်ဂရု3ကဘာတန်ထွက်မှာလဲအတန်ကို1မိုက်အစ်တည်းမိုက်ထိုတည်းမိုက်3လို့ဆရာမြားလေးပြထားတယ်အဲ့တော့မိုက်အစ်ကအနိမ့်တန်ဒါပေမဲ့အနိမ့်တန်မထွက်တော့ဘူး falling တုံးတန်ထွက်မယ်မိုက်ထိုက falling တန်မထွက်တော့ဘူးမိုက်3ဆိုတာအမြင့်တန်ပြန်ထွက်ရမယ်အဲ့တော့ it တင်ထိုတန်ထွက်ထိုတင်3တန်ထွက်လို့ဆရာကမှတ်ထားတယ်အဲ့တော့ခရု3ကို1တင်ထိုတန်ထွက်ထိုတင်3တန်ထွက်မူရင်းတန်ကတော့ normal တန်လေးကတော့မပြောင်းဘူးเนาะယောအာယာယောအာယာမိုက်ရယောအာယာမိုက်ထိုယာယာယယာပြန်ပေါင်းမယ်เนาะကာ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 
ကရုတူတော့မယ်ခိုင်ခိုင်ခိုင်ကရုတရီတော့မယ်ယာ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 ဟုတ်ပြီနော်အဲ့တော့ဒီနေ့ group 1ရယ်2ရယ်3ရယ်အုပ်စု3ခုကိုအတန်လေးတွေတက်ကြတန်းလေးတွေပေါင်းဒီကိုဒီနေ့ရှင်းပြထားတာဖြစ်တယ်အဲ့တော့ဒီနေ့သင်ခန်းစာဒီလောက်ပါပဲလာမယ့်သင်ခန်းစာကြမှာပြန်တွေ့ကြမယ်ခင်ဗျာနော်စวัสดีครับ